Cristiano, looking back. အဲ့နာစာသင်ကောင်းဆောင်ရိုနယ်ဒိုကအသင်းအားရာသီဥတီစံပွဲမှာရလက်တွေစိုးနေပေမဲ့ရာသီအသင်းမှာအသင်းနဲ့တူစုပလာအောင်မြင်မှုတွေရယူခြင်းနဲ့လို့ဂျပန်ခီးစင်မှာပြောလိုက်ပါတယ်ရိုနယ်ဒိုကကျွန်တော်စုပလာအားလုံးကိုနိုင်ရဖို့မျှော်လင့်ထားပါတယ်ကျွန်တော်တို့အတွက်ဒါကခက်ခဲလိမ့်မယ်ဆိုတာသိပေမဲ့ကျွန်တော်တို့မှာကောင်းမွန်တဲ့အသင်းနီးပြားတဲ့ဇာမတ်တဲ့တွေရှိပါတယ်ကျွန်တော်တို့ရ
တာဖီကိုနဲ့ဘေမီကာသူတို့နဲ့ကစားခဲ့တာမှာဂိုးပြက်အေးနေခဲ့တာဖြစ်ပါတယ်။ဆယ်တာဖီကိုအသင်းကိုငါးဂိုးဂိုးမရှိနဲ့အေးနေခဲ့ပြီးဘင်ဖီကာအသင်းကိုလေးဂိုးတစ်ဂိုးနဲ့အေးနေခဲ့တာပါ။ Sorry Broly ကလည်းဟာဂျပန်ခီးစင်မှာဥရောပထိပ်သီးအသင်းနဲ့ဖြစ်တဲ့ PSG Inter Milan အသင်းတို့ရဲ့အချိန်ပိုင်းမှာဖြစ်ပါတယ်။ Ronaldo ကအင်နာစာနဲ့ပထမဆုံးဂျပန်ခီးစင်အတွက်အလွန်ပျော်ရွှင်ပါတယ်။ကျွန်တော်တို့မှာအလွန်ကောင်းမွန်တဲ့ပွဲနှစ်ပွဲကစားဖို့ရှိပြီးဒီအတွက်စိတ်လှုပ်ရှားနေပါတယ်။ဂျပန်လူမျိုးတွေကဘောလုံးနဲ့ပတ်သက်ရင်အလွန်ဆေးရထက်ထန်ကြားတဲ့သူတွေဖြစ်လို့ကောင်းမွန်တဲ့ပွဲပေးနိုင်ဖို့ဒီကိုရောက်ရှိလာတယ်လို့ပြောခဲ့ပါတယ်။အင်နာစာတင်ကအခုနေရာတီပြောင်းရှင်မှာဗရိုဆိုဗေ၊ဖိုဖာနာ၊တဲလက်စ်တို့ကိုခေါ်ယူထားပြီးနောက်ထပ်ဂျပန်ဇာသမားတွေဖြစ်တဲ့ဗာနေ၊ဘိုင်းလီနဲ့ဒမ်မလီတို့ကိုခေါ်ယူနိုင်ဖို့လည်းစ조사နေလို့သိရပါတယ်။အင်နာစာတင်ဟာပြည်ရဲ့နှစ်ကစူပလာတွေနဲ့လွဲချော့ခဲ့လို့ယာစီတင်မှာစူပလာတွေရယူနိုင်ဖို့အဓိကပြတ်မှတ်ထားနေတာဖြစ်ပါတယ်။